မနက်ဖြန်နိုဝင်ဘာ29ရက်နေ့ဟာတစောင်းမုံလာပြင်းနေဖြစ်ပါတယ်။နေရန်ထူးလွန်ပါတယ်။ဒါကြောင့်လာပြင်းနေအမိတော်ရမယ်ကုသိုလ်လေးကိုပြောပြခြင်းပါတယ်။ယတရာကုသိုလ်ပြုကျင်သူတွေအတွက်သာရည်ရွယ်ပါတယ်။မနက်ဖြန်မှာကြာရောက်မယ်တစောင်းမုံလာပြင်းနေအထူးယတရာကတော့အခုတစောင်းမုံလာပြင်းနေဟာတနင်္လာနေ့လဲတိုက်ဆိုင်နေ။နောက်တစ်ခုက29ရက်17လ2023မှာ29ဆိုတော့ကိုနဝင်းတက်မိတဲ့အချိန်အဲ့ဒီနေ့မှာမြတ်စွာဘုရားကိုကောင်းခြင်းငါဖြာနဲ့ပြီးပြည့်စုံတဲ့စွန်းတော်မြတ်စက္ကလူတန်မှာကောင်းခြင်းငါဖြာစွန်းတော်ဆိုတာကောက်ညင်းကိတ်မှုတ်ကော်ဖီကြာစံကျော်ဂန်းကော်ညွန့်မှာထည့်ပြီးကတ်လူပါတနင်္လာတက်တည်းကြီးပါပဲလာပြည့်တဲ့ဖြစ်တဲ့စံစီစေးစားလက်လှူပါစင်းနှက်ခတ်မိချိန်ဟာတစောင်းမုံလာပြင်းနေ့မနက်7နာရီမှနေ့လယ်7နာရီအချိန်မှာဒါအပြင်ည9နာရီမှ12နာရီချိန်တွင်မဲဆလီဖူးတုပ်စားခြင်းဆေးဖော်ခြင်းဆေးကျူးခြင်းများပြုလုပ်ရမယ့်အချိန်ဖြစ်ပါတယ်။ဒါအပြင်လာမုံတဲ့ရေခမ်းမှာတစောင်းမုံလာပြင်းညတကောင်12နာရီချိန်မှာရေစလုံးတွေရေထည့်ပြီးလာမုံတဲ့ရေခမ်းမှာအဒီရရပြီဆိုရင်မိမိရောင်းဝယ်လုပ်ငန်းကိစ္စတွေမှာပတ်ဖြန်းမှာထူးထူးခြားခြားအရောင်းဝယ်ကောင်းပြီးအတိုက်ခိုက်ပရောဂါတွေကင်းရှင်းစေတဲ့အကျိုးကျေးဇူးရပါလိမ့်မယ်။ပန်းတကူလှူပါပန်းတကူဆိုတာငွေကျဲခြင်းမဟုတ်ပါဘူး။တစောင်းမုံလာပြညမှာငွေကျဲတာဟာပန်းတကူမထမြောက်ပါဘူး။အပျော်တန်းတသက်ပါပဲ။ပန်းတကူဆိုတာလမ်းဆောင်လမ်းကွာတွေမှာလူမသိချိန်တစောင်းမုံလာပြညသကောင်ချိန်နဲ့အာယုံတက်ချိန်မှာစံငွေအဝတ်အစားမုတ်စသဖြင့်တူတန်းရတဲ့ကုသိုလ်မျိုးပါ။လာပြညမှာသီလခံယူပြီးအထက်ပုဂ္ဂိုလ်ဝိဇ္ဇာတွေပင့်ဖိတ်ပြီးပယိပဋ္ဌံမဟာတမရတုတ်ရုပ်ဖတ်မြတ်တာပို့အမြဝယ်ပါ။လှုပ်ဆောင်ကြည့်ပါ။ပဋ္ဌံဆက်900သာသမီတွေကိုအောင်မြင်ပါလိမ့်မယ်။ဒါအပြင်အခက်အခဲအကျက်တဲတွေမှန်သမျှအကုန်ပြေပါလိမ့်မယ်။29ရက်နေ့ဟာနဝင်းနေလည်းဖြစ်ပါတယ်။ဒါအပြင်မကပါဘူးကိုကနံဖြစ်ပါတယ်။ကောင်းကင်မှာကျယ်ရီနက္ခတ်တွေစုံပြီးကောင်းတဲ့နမိတ်လည်းပြည့်နေတဲ့တစောင်းမုံလာပြည့်ဟာနက္ခတ်စုံညီပြီးအရန်ကိုအားကောင်းနေမယ်လို့ယုံကြည်ယူဆပါတယ်။လာရဲ့စွမ်းအားဟာအမြင့်ဆုံးခြေနေတဲ့လူတွေပေါ်မှာတက်ရောက်မှုအများကြီးရှိနေတယ်။တစောင်းမုံလာပြည့်နေဟာကြုံတောင်းကြုံခဲနက္ခတ်လည်းကောင်းမွန်တဲ့ရက်ဖြစ်တယ်။ဒီလိုနေ့မှာမနက်9နာရီကနေ17နာရီတွင်မြတ်စွာဘုရားရှင်ကိုတောက်တော်ရေတစ်ခွက်ကတ်လှူပါ။ပန်းပွင့်17ပွင့်စက္ကတ်လှူတန်းပါ။ဘယ်ပန်းမဆိုရပါလဲ။စီမီ17တိုင်အမွေး17တိုင်ထုံးညှိပူဇော်ပါ။အရဟံတိတ်တိဒါပန်ပရိသုံးပတ်စိတ်မိမိလူရစုတော်မှာအမွေးတိုင်ထုံးမှုအစင်မပြေသူတွေအနဲ့မခံနိုင်သူတွေကတော့အမွေးတိုင်မထုံးပါနဲ့ပေါ့။မနက်ဘက်အစင်မပြေရင်ညဘက်8နာရီကနေ17နာရီတွင်ပြုလုပ်နိုင်ပါလေ။ပရိစိဘောအစင်မပြေသူတွေကတော့မိမိတနိုင်သလောက်ဒါနာလေးတွေပြုပေးပါ။ပန်းတကူပြစ်ပါ။မိမိတနိုင်သလောက်ပေးကမ်းစွန့်ကြဲပါ။မေတ္တာတော့ကိုယွတ်နိုင်သူကယွတ်ပါ။အခောက်ရည်မတတ်မှတ်ပါဘူး။မယွတ်နိုင်သူမယွတ်တဲ့သူကမနဲ့အရာနိုးတာနဲ့ညာအရာဝန်တာနဲ့မေတ္တာတော့လေးဖွင့်ပေးပါ။မိမိတနိုင်သလောက်ပန်းတကူပြစ်ပေးပါ။ကောင်းတာလုပ်သမျှကောင်းတာတွေပဲဖြစ်လာမှာပါ။အခါထူးရက်ကောင်းရမြတ်တရက်ဖြစ်တာကြောင့်စိတ်ကိုကြည်လင်အောင်ထားပြီးဒီနေ့တော်ဖြတ်သန်းခြင်းဖြင့်ကောင်းခြင်းတွေရပါသည်ထူးခြားချက်တစ်ခုကအခုနှစ်စေးပေါင်းခခြင်းနှစ်ကြိမ်ဖြစ်တော့မှာမယ်တစောင်းမုံလာပြင်းနေ့နေ့လယ်17နာရီ35မိနစ်မှ17နာရီ45မိနစ်တွင်စေးပေါင်းခပါမယ်စီးပွားရေးလက်ရာထူးနဲ့အတိုင်းဝိုင်းကောင်းမြတ်ရရှိလို့ရင်နက္ခတ်စုံကြီးချက်အကောင်းဆုံးဖြစ်တဲ့အတွက်မဲဇလီဖူးတုတ်စားမဲ့သူတွေအကောင်းဆုံးပါဒုတိယစေးပေါင်းခခြင်းညနေ6နာရီ5မိနစ်ကစပြီး6နာရီ15မိနစ်တွင်ဖြစ်ပါတယ်။ပြောသည်များဆိုသည်များအောင်မြင်ပြီးကြံတိုင်းအောင်နိုင်တဲ့အချိန်မှာဒီနှစ်ကြိမ်လုံးဟာကျန်းမာရေးအတွက်အထူးပင်ကောင်းမွန်တဲ့နက္ခတ်ဆုံးချိန်မှာမဲဇလီဖူးတို့စားသုံးမဲ့သူတွေအတွက်အသီးပေးခြင်းဖြစ်ပါတယ်။တစောင်းမုံလာပြည့်နေ့အတွက်ကုသိုလ်ဒါနဖြစ်တာမျှဝေပါတယ်။ဒါအပြင်ဒီအကြောင်းအရာနဲ့ပတ်သက်တဲ့ဖော်ပြခဲ့တဲ့ပညာရှင်တွေဆရာဆရာမတွေအားလုံးကိုလည်းအထူးလေးစားစွာနဲ့ credit ပေးပါတယ်။ကောင်းတာပြုလုပ်ခြင်းဖြင့်ကောင်းသောလူဝင်စင်နာတွေပြည့်စုံကြပါစေ။